အားလုံးပဲမင်္ဂလာပါကျွန်တော်ကက်ချန်ကိုအညီကိုများဒီနေ့ကမင်းတို့အပြည့်ရတာကြာပြီဖြစ်တဲ့ငမုတ်ကိုမင်းဒီ sinking stick pick လေးနဲ့ပေါ့နော်စမ်းကြည့်မယ်ဒီ sinking stick pick ကအောက်မှာသူကဝိတ်ရမ်းပေါ်တယ်မင်းခဲပြားလေးတွေကိုသူကတ်ထားတယ်မင်းသုံးထားတဲ့ခိုင်းက PFS လို့ bait finance system ပေါ့နော်အဲအယုတ်သေးလေးတွေပြဖို့သုံးထားတဲ့ဟာကို light action နဲ့ပေါ့နော်ခိုင်းနဲ့သုံးထားတယ်အယုတ်ကတော့မင်းဒီ pencil sinking လေးကိုပေါ့ပေါ့ single hook ပြန်တက်ထားတယ်ပေါ့နော်အားလေးနဲ့မင်းတို့စမ်းကြည့်မယ်ပေါ့နော်သွားမင်းတို့လီဒါကကြတော့မင်းတို့ကသုံးထားတယ်အာပေါင်20ပေါ့နော်ဒီလီဒါလေးကိုသုံးထားတယ်အိုင်ယွန်နီယာရောက်နေတာကပေါ်ပြီအဲ့အဲ့ဒါကြီးလုံနေနော်ဒါကြီးလုံနေနော်မကြောက်နဲ့နော်Hush! Another one. Oh, good one.အဲ့တော့ကြိတ်အားဝါးလိုက်ကျွန်တော်ဖြုတ်ချလိုက်တာကြိတ်အားဝါးဖြုတ်ချလိုက我改呀。他们改呀，起码都改了。哎，我改，我改，改了，改了，改了，所以少水把我们。啊，对，啊对。Oh God, fish on, fish on.
Tại nào? Chú đây, chú đây. ဒါကကြတော့ဒီ triple hook ရဲ့အတားကြပါဘူး။သူကထိရထိတဲ့နေရာအကုန်လုံးညှိတယ်။ Oh my. ဒီချောင်းတော့အားသွားပြီနော်လေ။တော့ဒီဟဲ့။ဟာ，到了呗，你看了，够麻烦不？